ဆိုရင်တော့ကျွန်တော်ထိုင်းနိုင်ငံတောင်ပိုင်းဆုံးဖားခရိုင်ထိုင်းရင်ယူကနေပြီးတော့ကျွန်တော်တို့ဘန်ကောက်မြို့ရွာဖြစ်ပါတယ်။ဆုံးဖားခရိုင်ထိုင်းရင်မှာရှိကြတဲ့အိုင်ဒီစီနောက်စတက်ကိုအော်ဖစ်အိုင်ဘတ်ဆိုအတင်းသူတင်သားများအားလုံးကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာ။ကျွန်တော်တို့ကိုစားစားရရာပေါင်းပေးခဲ့တဲ့ကြောင်းပေးခဲ့တဲ့တင်သားတွေကျွန်တော်တို့နောက်ထပ်ပြန်လဲဆုံစည်းကြပါ
Thank you.